Facebook ကနေပြီးတော့အရန်ကိုမိုက်တဲ့ update လေးတစ်ခုပေးလာပါတယ်ခင်ဗျာဒီ update feature လေးကိုသိကျင်ကြလားသိကျင်ရင်ဒီ video ကိုအဆုံးထိကြည့်လိုက်ပါအားလုံးပဲမင်္ဂလာပါခင်ဗျာဒီ video မှာတော့ Facebook ကနေအသစ်ချပေးလာတဲ့ update လေးမှာပါလာတဲ့ feature တစ်ခုအကြောင်းကိုမျှဝေပေးသွားမှာဖြစ်ပါတယ်အဲ့ဒီ update feature လေးကတော့ Facebook မှာပုံတင်တဲ့အခါကိုယ်ကြိုက်တဲ့သတင်းကိုနောက်ခံအဖြစ်ထည့်ပြီးတော့ကျွန်တော်တို့အနေနဲ့ post တင်နိုင်မှာဖြစ်ပါတယ်ဒီ feature လေးကိုမိတ်ဆွေတို့ရောရကြပြီလားမရသေးရင်တော့ Play Store မှာသွားပြီးတော့ Facebook ကို update လေးတင်လိုက်ပါဒါဆိုရင်တော့မိတ်ဆွေတို့အနေနဲ့ဒီ feature လေးကိုအသုံးပြုနိုင်ပါလိမ့်မယ်ခင်ဗျာဒါဆိုဒီ feature လေးကိုဘယ်လိုသုံးပြီးတော့ post တင်ရမလဲဆိုတာကျွန်တော်နဲ့အတူတူလေ့လာလိုက်ကြရအောင်ပထမဆုံးအနေနဲ့ Facebook ထဲဝင်လိုက်ပါပြီးရင်တော့ကျွန်တော်တို့အခါတိုင်းက post တင်ဖို့အတွက်နှိပ်တဲ့နေရာလေးကိုနှိပ်လိုက်ပါဒါဆိုရင်တော့အောင်းနားလေးမှာ music ဆိုပြီးတော့ feature လေးကိုကျွန်တော်တို့မြင်ရပါလိမ့်မယ်အဲ့ဒီ feature လေးကိုကျွန်တော်တို့အရင်နှိပ်လိုက်ပါပြီးရင်တော့ကိုကြိုက်တဲ့သတင်းကိုကျွန်တော်တို့အနေနဲ့ရွေးချယ်နိုင်ပါတယ်အကယ်၍ကိုကြိုက်တဲ့သတင်းကိုရှာမတွေ့ဘူးဆိုရင်တော့အပေါ်က search bar မှာရိုက်ရှာပြီးတော့ကိုကြိုက်တဲ့သတင်းကိုနှိပ်လိုက်ရင်ကျွန်တော်တို့ရပါပြီခင်ဗျာโอเคပါတခြင်းလေးရွေးပြီးပြီဆိုရင်တော့ကို post တင်မဲ့ပုံကိုရွေးပေးရပါမယ်ကိုကြိုက်တဲ့ပုံလေးလည်းရွေးပြီးပြီဆိုရင်တော့တခြင်းနဲ့စာသားလေးတွေနဲ့ကျွန်တော်တို့အနေနဲ့မြင်ရပါပြီအကယ်လို့စိတ်တိုင်းမကြသေးရင်တော့စိတ်တိုင်းကြအတင်းလို့ရပါသေးတယ်ပြီးရင်တော့ကျွန်တော်တို့အနေနဲ့ဒန်းကိုနှိပ်လိုက်ပါခင်ဗျာโอเคပါဒီညမှာဆိုရင်တော့ပုံနဲ့ပတ်သက်တဲ့ caption လေးတွေရေးပြီးတော့ကျွန်တော်တို့အနေနဲ့ Facebook မှာပုံတင်နိုင်ပါပြီခင်ဗျာအရန်မိုက်တဲ့ feature လေးဖြစ်လို့ပြန်လည်မျှဝေပေးလိုက်ပါရယ်အားလုံးပဲအဆင်ပြေကြပါစေခင်ဗျာမိတ်ဆွေတို့အနေနဲ့ TikTok Short နဲ့ပတ်သက်တဲ့ဤပညာဗီဒီယိုတွေ Facebook နဲ့ပတ်သက်တဲ့ဤပညာဗီဒီယိုတွေ YouTube နဲ့ပတ်သက်တဲ့ဤပညာဗီဒီယိုတွေကိုဆက်ပြီးလေ့လာခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ YouTube Channel Facebook Page နဲ့ TikTok Account လေးကို Like Subscribe နဲ့ Follow လေးလုပ်ပေးထားကြဖို့လည်းအကြံပြုပါရစေခင်ဗျာနောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြမယ်နော်